ြောကြားပေးပါရစေ။ကျောင်းသူကိုအခြေခံကျမတို့အားလုံးအတွက်အလုံးစုံမဲ့ပါရမဲ့လွတ်လပ်မဲ့ပြည်တော်စုဖြစ်နေတာပါ။ဒီလိုဖြစ်ဖို့ဆိုတာဒိုင်းသားတမျိုးတွေကလူလို့လည်းမရပါဘူး။ဒီဇာတိသားတွေထဲမှာကျမကလည်းသတိပေးရတာဗမာနဲ့ပေါင်းပါဗမာတွေကလည်းဒိုင်းသားတွေတည်းကဒိုင်းသားတမျိုးပဲဖြစ်ပါတယ်။လူများစုဖြစ်နေလို့ကတခြားတိုင်းသားတွေနဲ့ကြွားတာပါ။တခြားနေရာတွေမှာတော့ကျမတို့လည်းဓာတ်တူညီတူတန်းသားလို့ပဲကျမတို့စိတ်ထဲမှာထားပါတယ်။ဟုတ်ကဲ့။ကျမတို့ကျမတို့ပြည်တော်ကျမတို့လူချင်းနဲ့ပြည်တော်စုကြီးဟာဘယ်လိုလဲဆိုတော့ကျမနည်းနည်းပြောချင်ပါတယ်။ကျမရဲ့စိတ်ထဲမှာတကယ်စိတ်မှန်နဲ့ဒီမိုကရေစီပြည်တော်စုဆိုတာနံပါတ်1ကကျမတို့အားလုံးဟာပြည်တော်စုသူပြည်တော်စုသားတွေဖြစ်တယ်။ပြည်တော်စုဟာကျမတို့ရဲ့အိမ်မဲကျမတို့ရဲ့လုံးကြုံရပဲကျမတို့ရဲ့ခိုးလုံးရပဲဒီပြည်တော်စုကြီးအတွင်းမှာအားလုံးဟာဓာတ်တူညီတူနဲ့လုံးကြုံမှုရှိရမှာခိုးတယောက်ကပိုတယ်ဒီတယောက်ကလိုတယ်ဆိုတော့မရှိရဘူးအဲ့ဒီလိုအပေါ်လိုရှိခဲ့လို့ရှိရင်တော့ဒါစစ်မှန်တဲ့ပြည်တော်စုစိတ်ကြရမကိုက်ညီဘူးလို့ကျမတို့ပြောရပါမယ်ကျမတို့ဒီလိုအားလုံးဓာတ်တူညီတူမှုပေါ်မှာအခြေခံပြီးမှစစ်မှန်တဲ့ညီညွတ်ရေးကိုတည်ဆောက်နိုင်မှာပါမြောက်တောင်ကဓာတ်တည်နေမှုရည်ရွယ်မှုမရှိတဲ့နဲ့စစ်မှန်တဲ့ညီညွတ်မှုဆိုတာမရှိနိုင်ပါဘူး။ဒီတော့ညီညွတ်ချင်လို့ရှိလို့ရှိရင်ပထမအစတည်းကအားလုံးကိုမျှမျှတကြဓာတ်တူဆက်ဆံမှုကအင်တာအရေးကြီးပါလား။ဒီဟာကျမတို့ရဲ့နိုင်ငံရဲ့အခြေခံကိုဖြစ်ရပါတယ်။ကျမတို့နိုင်ငံရဲ့အခြေခံကတိုင်းရင်းသားဤကမ္ဘာမှာခြားအများကြီးမှာခွဲခြားမှုမရှိတဲ့အခြေခံဖြစ်ရပါတယ်။ခွဲခြားမှုမရှိပေမဲ့ကွဲပြားမှုတွေကိုတော့ကျမတို့ကဝန်ပတ်တာနဲ့လက်ခံမှာပါကျမတို့ကဒီကွဲပြားတာကိုကြိုက်တယ်ဥပမာဆိုရင်အခုကျမကနောက်ဆုံးလာတော့ဒီရှားတိုင်းသားအကပဲပြီးလာချောင်းပေါ့နော်အရင်ကတည်းကတော့ဘယ်လိုကလည်းကျမသိလိုက်ပါဘူးဒါပေမဲ့ဘာပဲဖြစ်ဖြစ်ဒီကွဲပြားမှုတွေကကျမတို့အတွက်အများကြီးပို့ပြီးတော့ရှင်းလန်းစေတယ်တယောက်နဲ့တယောက်မတူတာကစိတ်ပါဝင်စားစရာဖြစ်တယ်တဦးကပေါ်ရှေ့ရနေပြီးတော့တဦးကနေပြီးတော့သိယူစရာတွေဖြစ်တယ်ကျမတိုင်းသားအကလည်းစီတန်နဲ့တက်တယ်ဒါပေမဲ့တစ်ခုနဲ့တစ်ခုမတူဘူးကျမလက်တက်တဲ့အကြောင်းပြန်လည်းမတူဘူးဥပမာဆိုကျမကရှားတိုင်းသားအကဒီထဲမှာတိုင်းကြောင်သိသဘောကြတယ်အားမသိပါတယ်လို့ကျမထင်တယ်စိတ်ထဲမှာသဘောကြဒါပေမဲ့နောက်ကျမချင်းတိုင်းသားတွေကကြတော့ကျမဖားကြိုက်လို့ဆိုတော့ဖြင်းဖြင်းလေးနဲ့ပြင်းပြင်းလေးနဲ့အားမပါဘူး။သူကလည်းတမျိုးပဲ။တစ်ချင်းပြောတာလည်းရုပ်ကလည်းချောတာပေါ့။ကတ်တယ်။အဲ့ဒါ။ဟုတ်ပါလား။အင်တာခက်ကန်နဲ့ခက်ကန်နဲ့ခက်တီတီနဲ့အကောက်ကားတဲ့ခါကျမသဘောကျတယ်။အဲ့ဒီလိုကျမကျမ်းတန်းရသားတွေကလည်းသူတွေနဲ့အားလုံးချစ်ဖို့ကောင်းပါလေ။ဒါကျမကဥပမာကမတူပုံပုံပြောတာပါ။အားမဆိုတာတော့မှဒီဓာတ်နဲ့လာနဲ့ကိုင်မအားမမဟုတ်ဘူးခက်တီတီနဲ့ခက်ဖြည်းဖြည်းချင်းကလည်းခက်ဖြည်းဖြည်းပဲခက်ဖြည်းဖြည်းနဲ့ခက်တီတီနဲ့အလားလာတော့မှအားမပါနိုင်ဘူးဒါကြောင့်ကွဲပြားမှုဆိုတာကြောက်စရာမဟုတ်ဘူးကွဲပြားမှုဆိုတာကျမတို့အတွက်ပို့ပြီးတော့ချမ်းသာစရာပို့ပြီးတော့ပြည့်စုံစရာလို့ကျမမြင်တယ်ဒါပေမဲ့ကွဲပြားလားကွဲပြားမှုနဲ့ခွဲခြားမှုနဲ့မတူဘူးကျမတို့ခွဲခြားလို့မရတယောက်နဲ့တယောက်ကိုလူကအမြင်ဒီလူကအနေကိုလူကသားပဲဒီလူကနားပဲဆိုဆိုဒီလိုခွဲခြားပြီးတော့ဆက်ဆံလို့မရဘူးဒါကြောင့်မလို့မတူခွဲပြားမှုပေါ်မှာအခြေခံနဲ့ညီညွတ်ရေးဆိုကျမတို့ဒါကိုပြောတာအားလုံးကတမည်ရဲ့နေအရေးတဲ့တော့ဓာတ်တူညီတူအခွင့်အရေးရလို့ရှိလို့ရှိရင်ကျမတို့အကြမ်းမှာမတူတဲ့ကိစ္စတွေဟာကျမတို့အားလုံးအတွက်ပေါ်ပြီးတော့ပြည့်စုံစေတဲ့အရာတွေဖြစ်လာပါလိမ့်မယ်။ဒါကိုကျမတို့ဥတည်ပါတယ်။ဒါကြောင့်ကျမတို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကအစတည်းကစတဲ့ဒီတောင်ကလေးကပြည်တော်စုစိတ်ကစစ်မှန်တဲ့ပြည်တော်စုစိတ်ကကျမတို့အမြဲပဲဥတည်ခဲ့တယ်။ပြည်တော်တတ်နိုင်တယ်လို့အားပေးခဲ့တယ်။ကျမတို့အနည်း20ကျော်အတွင်းအဖွဲ့ချုပ်ကခက်ခက်ခဲခဲခရီးကြမ်းကိုရှောက်ခဲ့ရပါတယ်။အဲ့ဒီရှောက်ခဲ့တဲ့အခါမှာကျမတို့ဘေးမှာအနည်းဆုံးရှိနေတဲ့မဟာမိတ်တွေကတိုင်းသားဖွဲ့တွေပါလားကျမတို့ရဲ့တိုင်းသားမဟာမိတ်တွေရဲ့အားပေးမှုတိုင်းသားမဟာမိတ်တွေရဲ့နားလည်မှုနဲ့ကျမတို့ခက်ခဲတွေအများကြီးကြုံလာခဲ့ရပါတယ်ဒါကကျမတို့ဖြစ်
လွတ်လပ်ရေးကာလတုန်းကလည်းဒီလိုပါပဲ။နောက်ဆုံးကျမတို့လွတ်လပ်ရေးရဟန်းမျိုးဆိုတာကတိုင်းတိုင်းပါလာတဲ့အခါမှာအောင်မြင်မြင်နဲ့ဖြစ်နိုင်မှာပါ။ဒါကြောင့်မလို့ကျမတို့ကပင်လုံးစိတ်ကပင်လုံးစိတ်ကလို့ဘာဖြစ်လို့ပြောလဲဆိုတော့ပင်လုံးစိတ်ကဆိုတာဟာလွတ်လပ်ရေးစိတ်ကညီညွတ်ရေးစိတ်ကတာဝန်ညီမျှရေးစိတ်ကဒီစိတ်ဓာတ်တွေနဲ့ကျမတို့ကဒီမိုကရေစီနိုင်ငံကြီးကိုထူထောင်မယ်ဆိုပြီးတော့ရည်ရွယ်ချက်တာဖြစ်ပါတယ်။ဒီအတိုင်းပဲကျမတို့ဆက်ပြီးတော့လုပ်သွားဖို့ရည်ရွယ်ချက်ရှိပါတယ်။ကျမတို့တိုင်းရင်းသားများအားလုံးဓာတ်ညီများမှုနဲ့လုံခြုံမှုလွတ်လပ်မှုတဦးပေါ်တဦးနားလည်မှုတဦးပေါ်တဦးကိုတဦးလေးစားမှုဒါလည်းတော့အခြေခံနဲ့ကျမတို့ပြည်တော်စုကြီးကိုထူထောင်ခြင်းတယ်အဲ့ဒီမှာတိအရေးပါတာဘယ်သူရဲ့ခန္ဓာလဲဆိုတော့ကျမတို့လူငယ်တွေရဲ့ခန္ဓာပါကျမတို့လူငယ်တွေအားလုံးဟာဒီအချိန်ကနေစပြီးတော့ငါတို့ဒီပြည်တော်စုသားတွေဖြစ်မယ်ဒီပြည်ဆောင်စုသားတွေဖြစ်တယ်ဒီပြည်တော်စုကြီးရဲ့အနာဂတ်ဟာငါတို့လက်ထဲမှာရှိတယ်ဆိုတဲ့စိတ်ဓာတ်နဲ့ကျမတို့ပြောလေညီများမှုဓာတ်လူညီများမှုမျှတမှုနားလည်မှုဒီတဲ့တူနဲ့တူအပြာဟာလေးစားမှုတွေပေါ်မှာအခြေခံပြီးတော့လွတ်လပ်ပြီးလုံခြုံပြီးတိုးတက်တဲ့တည်ငြိမ်တဲ့ပြည်တော်စုကြီးကိုဝိုင်းပြီးတော့ထူထောင်ပေးကြပါလို့ကျွန်မကလူငယ်တွေကိုမေတ္တာရပ်ခံနေပါတယ်။ဒါလူငယ်တွေရဲ့တောင်းပါပဲ။လူငယ်တွေကိုတောင်းပန်ပေးချင်လို့ရှိရင်လူကြီးတွေအားလည်းတောင်းပန်ချင်ဖို့လိုပါလိမ့်။ကိုယ်တိုင်ကတောင်းပန်မချင်ဘဲနဲ့လူများကိုတောင်းပန်ပေးလို့မရပါဘူး။ဒါကြောင့်ကျွန်မတို့ကလည်းကျွန်မတို့ရှိနေတဲ့တွေကျမတို့လုံတိုင်ကန်ကန်နေကြည့်စစ်မှန်တဲ့ပြည်တော်စုစိတ်ကြတာဒီနေ့နဲ့ဒီနေ့ပို့ပြီးတော့ခိုင်မာလာအောင်လို့ကြိုးစားတော့ပါမယ်ဒီပြည်တော်စုစိတ်ကြပေါ်မှာအခြေခံနဲ့စစ်မှန်တဲ့ဒီမိုကရေစီပြည်တော်စုကြီးခိုင်ခိုင်မာမာနဲ့အမြင့်လွယ်သွားအောင်လို့လည်းကျမတို့ကြိုးစားပါမယ်လို့ကျမဒီနေ့မှာဒိဋ္ဌာအဋ္ဌာပြုရင်းနဲ့ဒါဒိဋ္ဌာပြုရင်းနဲ့ဒီကုန်းချုပ်ပါကျေးဇူးတင်ပါပြောကြပေးတော့အမျိုးသားဒီမိုကရေစီခွင့်ချုပ်ဥပဒေအတော်အဆန်းစုကြည်အားအထူးပဲကျေးဇူးတင်ရှိပါသည်ရှင်။အဖွဲ့ပြီးအင်းချင်းအဖွဲ့နဲ့ဖြစ်ပါမယ်။ချင်းအဖွဲ့ပြီးအချင်းအဖွဲ့အစီအစဉ်ရောက်ထားနိုင်ပါရှင်။¡Gracias!